အလုံးကိုမင်္ဂလာပါလို့နှုတ်ခွန်းဆက်တာပါတယ်ဒီကနေ့မတ်လ9ရက်နေ့ကျွန်တော်ကြားနာမယ့်အကြောင်းအရာကတော့ The Smoke 3ရဲ့အကြောင်းပဲဖြစ်ပါတယ်ကျွန်တော်အကြောင်းအရာကိုရှင်းဆက်မကြားနာမိမှဆိုရင်ကျွန်တော်ခဏလေးဆုတောင်းကြပါစို့ကောင်းကင်ဘုံ၌ရှိတော်မူသောဖခင်သခင်ကိုရရှင်ဘုရားကိုကျေးဇူးတင်ပါတယ်ပေးသနာတော်မူသောအချိန်ခံနဲ့အခွင့်အရာအတွက်ကိုရရှင်ဘုန်းတော်နာမတော်ကြီးမွန်ပါတယ်ယနေ့ဝေမျှတက်သိခံမဲ့နှုတ်ကပတ်တင်စကားအဖြစ်ကြားနာသူကိုရရှင်သားသမီးများပေါ်၌တော်ကောင်းဝိမျက်တည်းသိခံမိကျွန်ုပ်ပေါ်၌သကောင်းတန်ရှင်တော်ဝိညာဉ်တော်ဖရာပါရှိကောင်းကြီးပေးပါမိကြောင်းမြတ်တော်မူသောသားတော်ယေရှုခရစ်တော်ဖရာနာမတော်မြတ်ကိုခိုလုံလျက်အလုံးယုတ်သည်စွာဖြင့်ဆုတောင်းဆက်ကပါရဖရာသခင်အာမင်ကျွန်ုပ်ဒီကနေ့ The Smoke 3ရဲ့အကြောင်းနဲ့ပတ်သက်ပြီးတော့အခြေခံထားတဲ့ကြံချက်လေးဖတ်ပြချင်ပါတယ်ဘယ်မှာတွေ့ရလဲဆိုတော့ထွေမြောက်ရကြံအခန်းကြီး14အငယ်28မှာတွေ့ရပါတယ်ထို့သို့ပင်လေရည်သည်ပြန်လာ၍ပင်လေထဲသို့လိုက်ဝင်သောဖာရောဘီဤယထာမြင်းစီးသူရဲ့ဘူးချီအပေါင်းတို့ကိုလွမ်းမိုးသည်ဖြင့်တစုံတယောက်မျှမကြံမရည်ရာချစ်တဲ့ညီကောင်မအပေါင်းတို့ကျွန်တော် The Smoke 3ရဲ့အကြောင်းကိုကျွန်တော်ကြည့်လိုက်တဲ့အခါမှာသူဟာဆိုရင်အဂရုပြည်ရဲ့ဖာရောဘီရင်မဖြစ်ခင်မှာဆိုရင်သူဟာဆိုရင်ပွဲတိုင်းအောင်တဲ့ဘူးကြီးစစ်သူကြီးတူဖြစ်ခဲ့ပါတယ်သူဟာဆိုရင်အဂရုပြည်ကိုဥစ္စာဒနာပေါ်ကျွယ်ဝအောင်ချမ်းသာကျွယ်ဝမှုအုပ်ချုပ်မှုပုံစံစနစ်ကောင်းအမျိုးမျိုးအထုထက်ရောက်ရှိအောင်ထိန်ကြောင်ပက်ပင်နေခဲ့တဲ့ပုံကူကြီးတူဖြစ်ပါတယ်။သူဟာဆိုရင်အဂရုပြည်ကိုနိုင်ငံတကာမဟာအင်အားကြီးတဲ့နိုင်ငံတစ်နိုင်ငံဖြစ်အောင်ပြောင်းလဲပေးနိုင်ခဲ့တဲ့စစ်ဗိုလ်ချုပ်ကြီးတူလည်းဖြစ်ခဲ့ပါတယ်။သူရဲ့မှတ်တမ်းအရလစ်လာတဲ့အခါမှာသူဟာဆိုရင်မြို့ငယ်မှာပါပဲနဲ့မြို့ကြီးပေါင်း350ကိုတိုက်ခိုက်အောင်နိုင်ခဲ့တဲ့သမိုင်းအထောက်အထားလေးလည်းတွေ့ရပါတယ်။သူဟာဆိုရင်ရှေးခေတ်ကဘာကြီးကိုဥပရမြင့်နယူဘီးယားအထိနိုင်နင်းနိုင်ခဲ့တဲ့အလျောက်သူအဲ့ဒီဥပရမြင့်ကိုဖျက်ကူးပြီးတော့မေတော်ပေါ်တာမိကိုကိုယ်တိုင်သွားရောက်တိုက်ခိုက်ခဲ့တဲ့အနေငယ်သောဖာရောဘင်ထဲမှာတပန်းအပါဝင်ဖြစ်ပါတယ်သူဟာဆိုရင်တမရော်ကြီးကိုလက်နဲ့အင်အားတုံတင်းခိုင်မာကောင်းမွန်လာဖို့အတွက်ပြင်ဆင်ပေးခဲ့တဲ့စစ်ဗိုလ်ကြီးတူရှင်ပြင်တူလည်းဖြစ်ခဲ့ပါတယ်အဲ့ဒီချင်းခါတော့ကအသစ်ဆက်ဆက်တီထွင်ထားတဲ့ဒီစစ်မြင်ရထားတွေကို high shock ဆိုတဲ့အရာကနေမာယူပြီးတော့သူဟာဆိုရင်သူ့ရဲ့စစ်အင်အားကိုတောင့်တင်းခိုင်မာအောင်လုပ်ခဲ့တယ်။ခါနန်လူမျိုးတွေကိုတိုက်ခိုက်အောင်မြင်ခဲ့တဲ့ဒီ Australian ဆိုတဲ့လွင်ပြင်တိုက်ပွဲရဆိုရင်သူ့ရဲ့အကျော်ကြားဆုံးတိုက်ပွဲတစ်ခုဖြစ်တယ်ဆိုတာကိုတွေ့ရပါတယ်။သူဟာဆိုရင်ရဲရင့်နဲ့ရဲမက်တူဖြစ်တဲ့အပြင်စစ်ဗျူဟာအင်မတန်မှကျွမ်းကျင်တဲ့စီပူကြုတ်ကြီးတူလေဖြစ်ပါတယ်သူဟာဆိုရင်ဒီအဂဒုပြည်နဲ့မေတော်ပေါ်တာမိတန်းပြည်ကိုနော်အပြန်အလှန်သွာလာနိုင်တဲ့ဒီလန်ခီးကိုထိမ့်ချုပ်ထားတဲ့မြို့ကြီးဖြစ်တဲ့မေဂီတော်မြို့ကြီးကိုလည်းသူတိုက်ခိုက်အောင်မြင်ခဲ့တဲ့အတွက်ကြောင့်အင်မတန်မှသူ့တို့နိုင်ငံအတွက်သူ့အတွက်အင်အားတစ်ခုဖြစ်ခဲ့ပါတယ် The Smoke 3ဟာဆိုရင်ဒီနှစ်ပေါင်း30အတွင်းမှာစစ်စင်တိုက်ခိုက်မှုအကြီးစား16ခုကိုသူပြုလုပ်ခဲ့ပါတယ်။သူဟာဆိုရင်ဒီရှူရီပြည်အခုဆီးရီးယားနိုင်ငံနဲ့မစ်ထန်နီတို့ကိုလည်းသူတိုက်ခိုက်အောင်မြင်ခဲ့တဲ့စစ်ဗိုလ်ကြီးတူဖြစ်ပါတယ်။တခြားနာမည်ကြီးတဲ့အကြောင်းအရာတခုကတော့သူဟာဆိုရင်တီဆောက်သူတူလည်းဖြစ်ပါတယ်။သူဟာဆိုရင်ဒီဖျားကြောင်းနဲ့ပိမှန်တွေအဆောက်အဦကြီးများကိုတီဆောက်တဲ့နေရာမှာအင်မတန်မှနာမည်ကြီးခဲ့တဲ့ပုဂ္ဂိုလ်တူဖြစ်ပါတယ်။ဒီအထူးသဖြင့် Max Snack ဆိုတဲ့ဒေသမှာသူဟာဆိုရင်ဒီအဆောက်အဦတွေကိုထင်ရှားကြော်စွာကြားစွာဆောက်လုပ်ခဲ့တယ်ဆိုတာကိုတွေ့ရပါတယ်။သူဟာဆိုရင်ဒီသူအုပ်ချုပ်တဲ့အချိန်ခါမှာအဥ္စာဒနယဉ်ကျေးမှုနဲ့နောက်ပေါ်နီးပညာဆိုင်ရာတိုးတက်မှုတွေဆိုရင်အင်မတန်မှဒီအဂရုပြည်မှာလွန်မှုခဲ့တယ်ဆိုတာကိုတွေ့ရပါတယ်။အဲ့အတွက်ကြောင့်ချစ်တဲ့ညီကိုမော်မပေါင်းတို့ဒီလောက်ကြီးကျယ်ခမ်းနားပြီးတော့တကူဩစာဉာဏ်ပညာနဲ့ပြည့်ဝတဲ့ဒီစစ်သူကြီးလည်းဖြစ်ခဲ့တယ်အဂရုပြင်ရဲ့ဖာရောပြင်လည်းဖြစ်တဲ့ The Smoke 3ကိုဘသူကရင်ဆိုင်တိုက်ခိုက်တွန်းလှန်ပြီးတော့စိန်ခေါ်ဝတ်မလဲဆိုတာကိုစဉ်းစားစရာရှိပါတယ်အံ့ဩစရာကတော့အီတီလာလူမျိုးငါးသိန်းထက်မနည်းကျွံဘွားကနေလူပေးဖို့အတွက်သူ့ကိုအမိတ်ပေးခဲ့တဲ့သူကကျွန်ုပ်အားလုံးသိကြတဲ့အတိုင်းပဲအီတီလာလူမျိုးများရဲ့တူထင်းအူကြီးဖြစ်တဲ့မိုးရှိပဲဖြစ်ပါတယ်။
မောရှိဟာသူ့ရဲ့လက်ထဲမှာဗာလက်နဲ့ကြိယာမှမရှိပဲနဲ့သူ့ထိတ်နဲ့တောင်ဝေးတစ်ချောင်းပဲရှိတယ်ဆိုတာကိုတွေ့ရပါတယ်ဒီကနေ့အလုံးမပင်မယုံနိုင်စရာအံ့ဩပွဲဖြစ်ပါတယ်အဲဂဒုလူမျိုးတို့ရဲ့ခိမိတဲ့တမတော်ကြီးကိုအာခံပြီးတော့တိုက်ခိုက်နိုင်ခဲ့တယ်ဆိုတာယုံနိုင်ပွဲရမရှိပါဘူးသို့တော်လည်းနှုတ်ကပတော်ထဲမှာရှင်လူကခန်းကြီးတိငယ်39မှာဘယ်လိုဖော်ပြထားလဲဆိုတော့ဖျားသခင်တနိုင်တော်မမူသောအမှုမရှိလို့ဆိုထားပါတယ်ယနေ့ချစ်တော်ညီကိုမော်ဓမရရဲ့အသက်တာမှာပြဿနာတစ်ခုခုရှိနေပါသလားဒီပြဿနာကိုကြော်လွားအောင်မြင်နိုင်ဖို့ခွန်အားမရှိဘူးလို့ထင်မြင်နေပါသလားယောမဩဝါဒစာအခန်းကြီး၈အငယ်30တိကူမိတ်ဆွေအနေနဲ့သတိရဆင်ញင်ပြီးတော့နှလုံးသွင်းလိုက်ပါဖျားသခင်သည်ငါတို့ဘဲ၌ရှိတော်မူလင်အဘယ်သူသည်ငါတို့ဘဲ၌နေနိုင်မည်နည်းချစ်တော်ညီကိုမော်ဓမအပေါင်းတို့ကျွန်တို့အတွက်အင်မတန်မှခွန်အားယူပွေကောင်းတဲ့နှုတ်ကပကျမ်းစာတော်ကြံချက်လေးဖြစ်ပါတယ်ကျွန်တို့ရဲ့အသက်တာမှာဖျားသခင်ကျွန်တို့နဲ့အတူရှိတော်မူမယ်ဆိုရင်လောကမှာကျွန်တော်အရာရာအားလုံးကိုအောင်နိုင်ပြီးတော့အခက်အခဲပြဿနာတွေဘယ်လောက်ပဲကြီးနေစီဘယ်လောက်ပဲကြောက်ရွံ့စရာမဟာတကူတော်နဲ့ကျွန်တော်ဘေးပတ်လည်မှာအန္တရာယ်ကြီးတွေပြည့်ဝနေပါစီဖျားသခင်ကျွန်တော်ကိုကယ်တင်နိုင်တယ်မှားစနိုင်တယ်ရွေးနှုတ်နိုင်တယ်ဆိုတဲ့ဂတိတော်နဲ့ကြံချက်တွေကိုလည်းလေ့လာခဲ့ရပါပြီချစ်တော်ညီကူမနမအပေါင်းတို့ယနေ့ကျွန်တော်အသက်တာမှာဖျားသခင်ရဲ့ဥဆောင်လွန်ပြမှုကိုအလေးအနက်ခံယူပြီးတော့အသက်တာကိုလုံလုံလည်လည်ဆက်ကအာဏာပြီးဖျားသခင်ရဲ့ဂတိတော်ကိုယုံကြည်စိတ်ချစွာရရှိနေခြင်းအပြင်မိတ်ဆွေတွေအသက်တာမှာညင်သက်ခြင်းဝမ်းမြောက်ပျော်ရွှင်ခြင်းနဲ့အောင်မြင်ခြင်းတွေရရှိခံစားနိုင်ပါစေလို့ဆန္ဒပြုရင်းနဲ့ဤကုန်ချုပ်ပါတယ်။ကျမ်းသာသူရောက်စီတိုင်းဖျားသခင်ကြွယ်ဝစွာသောကောင်းကြီးမင်္ဂလာသွန်လွန်ချပေးပါစေ။